မင်္ဂလာပါ KKT electronic channel နေပြီးတော့ကြိုဆိုပါရစေဒီကနေ့မှာတော့ကျွန်တော်တို့ဒီ step down converter ကတ်လေးကိုကျွန်တော်တို့လေ့လာကြရအောင်เนาะအဲ့တော့ဒီကတ်လေးကကျွန်တော်တို့ကဒီအဝင်ကိုစစ်ဖို့ကနေပြီးတော့30ဖို့အထိပေးသွင်းပြီးတော့မှဒီအထွက်ကိုကြတော့ကျွန်တော်တို့ဒါ5ဖို့ပေါ့เนาะ5ဖို့ 2A အောက်ထိကိုထုတ်ပေးနိုင်တဲ့ဒီ step down converter module လေးကိုကျွန်တော်တို့တစ်ချက်လောက်စမ်းသပ်ကြည့်အောင်အဲ့တော့သူကကြတော့ dual ပေါ့နော် dual USB ပေါ့နှစ်ခုပါမယ်အဲ့တော့ကျွန်တော်တို့ဖုန်းအသွင်းတာပဲဖြစ်ဖြစ်တခြား 5 volt အသုံးပြုလို့ရတဲ့electronic ပစ္စည်းတွေနဲ့ကျွန်တော်တို့တွဲဖက်ပြီးတော့အသုံးပြုလို့ရနိုင်မှာဖြစ်တယ်အဲ့တော့သူ့ရဲ့အဝင်ဘိုးကတော့ကျွန်တော်တို့ဒါစစ်ဘိုးကနေ30 volt ထိတွင်းနိုင်တယ်လို့ပြောတဲ့ကြောင့်ကျွန်တော်တို့ဒီ solar ကနေပြီးတော့တိုက်ရိုက်ချိတ်ဆက်ပြီးတော့လေကျွန်တော်တို့ဖုန်းအသွင်းတာတွေလုပ်လို့ရမယ်နောက်ပြီးတော့ဒီ12 volt battery တွေတောင်းမွေရင်24 volt battery တွေနဲ့ကျွန်တော်တို့တွဲဖက်ပြီးတော့လေဖုန်းအသွင်းလို့ရမယ်နောက်ပြီးတော့5 volt ထွက်တဲ့ပစ္စည်းတွေကိုအသုံးပြုလို့ရမယ်ပေါ့နော်ဒါကပုံစံတစ်မျိုးဒီကောင်လဲ USB ပေါက်တစ်ခုပါတယ်ဒီကောင်လဲပဲပုံစံတစ်မျိုးပေါ့နော်ဒီကောင်ကြတော့သူလည်းပဲ USB ပေါက်နှစ်ခုပါတယ်ဒီမှာဝင်မယ်နောက်ပြီးတော့သူကကြတော့တစ်ခုပို့သွားတာကဒီမှာဒီကျိုးကနေအဝင်ဖို့ကိုမပေးဘဲနဲ့ကျွန်တော်တို့ဒီကနေဂျပန်ပေါ့နော်ဒီ DC ဂျပန်ထိုးကောင်းနဲ့လဲဒါကျွန်တော်တို့အဝင်ဖို့ကိုပေးသွင်းလို့ရမှာဖြစ်ပြီးတော့အထွက်ဖို့ကကြတော့ဒီမှာနှစ်ခုရှိတယ်အဲ့တော့ဒီကောင်ကကြတော့သူကဒီအပေါ်ဘက်ကကောင်ကကြတော့သူကဒါ1A ထွက်မယ်ဒီဘက်ကဟာကြတော့အောက်ဘက်က 2A ထွက်မယ်ပေါ့နော်သူက5 volt 2A ထွက်မယ်ဒီကောင်ကကြတော့5 volt 1A ထွက်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါလေးကိုကျွန်တော်တို့တစ်ချက်စမ်းကြည့်အောင်အဲ့တော့သူ့ကိုကျွန်တော်တို့ power supply ကျွေးကြည့်မယ်အရင်ဆုံးသူ့ကိုကျွန်တော်တို့ power supply 8 volt လောက်ကနေ6 volt ကနေစသွင်းကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော် power supply ကိုဖွင့်လိုက်မယ်အဲ့ဒါမှာ power supply ကိုကျွန်တော်တို့6 volt လောက်ပေးလိုက်မယ်ပေါ့နော်ဟုတ်ပြီအဲ့တော့6 volt လောက်ပေးလိုက်ပြီးတော့သူ့ကိုချက်ကျွန်တော်တို့ power supply ပေးသွင်းကြည့်မယ်ပေါ့နော်ပထမဆုံးဒီကောင်ကိုရင်စမ်းရအောင်အဲ့တော့ဒီမှာ in plus ဒီဘက်မှာ in minus ပေါ့နော် plus ဆိုတော့ဒါပေါင်းဟုတ်ပြီအဲ့လိုပေးသွင်းကြည့်ပြီးတော့ကျွန်တော်တို့ဒါအသွင်းကြည့်မယ်ပေါ့နော်ကျွန်တော်ဖုန်းအသွင်းကောင်းကိုချိန်လိုက်မယ်ချိန်လိုက်ပြီးတော့ကျွန်တော်ဒါဖုန်းအသွင်းကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီMi Pad 5ပေါ့နော်ဒါကြီးကိုကျွန်တော်တို့အသွင်းကြည့်မယ်ပေါ့နော်ဟောစင်ပြေပါတယ်ဟာစင်ပြေတယ်ပေါ့နော်ကျွန်တော်တို့အသွင်းကြည့်တဲ့အခါမှာကျွန်တော်တို့ charging ကောင်းဝင်တာကိုအသွင်းလို့ရတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ charging ဝင်နေပါတယ်အဲ့တော့ charging ကောင်းကောင်းမွန်မွန်သွင်းလို့ရမယ်ပေါ့နော်နောက်ပြီးတော့ဒီ mini air cooler လေးပေါ့နော်ကျွန်တော်တို့တစ်ချက်စမ်းကြည့်မယ်ပေါ့နော်အဲ့တော့ဒီမှာ mini air cooler လေးပေါ့နော်အဲ့တော့ကျွန်တော်တို့တစ်ချက်စမ်းကြည့်အောင် mini air cooler ကိုကျွန်တော်တို့တစ်ချက် join ကြည့်မယ်ပေါ့နော်တစ်ချက် join ပြီးတော့ကျွန်တော်တို့power button ကျွန်တော်တို့ဖွင့်ကြည့်မယ်ပေါ့နော်ဟုတ်ပါပြီဟာpower လာတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဟုတ်ပြီအဲ့လိုကျွန်တော်တို့အသုံးပြုလို့ရမယ်ပေါ့နော်နောက်ပြီးတော့ဒီမှာဒါ air cooler ကိုဖွင့်ထားတဲ့ချိန်ကျွန်တော်တို့ဘိုးအားကိုမြင့်ကြည့်မယ်ပေါ့နော်ဟာကျိုးလေးနဲ့နည်းနည်းရှုပ်ဟုတ်ပြီ air cooler ကိုကျွန်တော်တို့ဖွင့်ထားတယ် air cooler ဖွင့်ထားပြီးတော့မှသူ့ရဲ့ဘိုးအားကိုကျွန်တော် power supply ကိုမြင့်ကြည့်မယ်ပေါ့နော်ခုဟာဒါ6 voltရှိတယ်ပေါ့နော်6 volt ကနေကျွန်တော်တို့12 volt
မြင်ကြည့်မယ်နော်ဟုတ်ပြီ12ပို့ထိမြင်လိုက်တဲ့အခါမှာလည်းပဲဒီမှာကောင်းကောင်းလှုပ်တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ကောင်းကောင်းလှုပ်ပါတယ်ဒီကလေးရဆိုရင်လှုပ်တယ်ပေါ့နော်ဒီဒါ12ပို့အဝင်ပေးထားတာပေါ့နော်12ပို့0.3 ampere ထိဆွဲတယ်ပေါ့နော်နောက်ပြီးတော့သူ့ကိုထပ်ပြီးတော့တိုးလိုက်မယ်30ပို့လို့ပြောတဲ့အတွက်24ပို့နဲ့ထပ်ဆန့်ကြည့်ရ24ပို့24ပို့မှာလည်းပဲတော့5ပို့ပဲပေါ့နော်ဒီကောင်က5ပို့ပေါ့နော်ဒီ5ပို့ပဲအသုံးပြုတာဖြစ်တယ်ဒီမီနီအက်ကိုလာမှာလည်းပဲမီနီအက်ကိုလာလှုပ်သေးတာတွေ့ရတယ်အဲ့တော့ဆိုတဲ့အိဗယ်ကကျွန်တော်တို့ဒီကတ်လေးဟာဆိုရင်အဝင်ဖို့ကျွန်တော်တို့ဘယ်လောက်ပဲပြောင်းပေါ့နော်စစ်ဖို့ကနေ30ဖို့ကြားကိုဘယ်လိုပဲပြောင်းနေပါစေကျွန်တော်တို့ဒီအထွက်ဖို့ကိုအငိမ့်အသုံးပြုလို့ရတာကိုကျွန်တော်တို့တွေ့ရှိရတယ်ပေါ့နော်အမကောင်းကောင်းလေးလှုပ်ပါတယ်နောက်တစ်ခုလည်းဒီမှာကျွန်တော်တို့ဒါစမ်းပြထားတယ်ပေါ့နော်ဒီတစ်ခုလည်းပဲကျွန်တော်တို့ဒါရက်ကိုလာကကောင်းကောင်းလှုပ်ပါတယ်အဲ့တော့သူကကျတော့သူ့ရဲ့အဝင်ပိုးကစစ်ပို့ရှိတယ်အဲ့တော့ပိုးအားကိုကျွန်တော်တို့ကြိုက်တယ်လို့ချိန်ကြည့်မယ်ပေါ့နော်12ပို့ထိလည်းကျွန်တော်တို့တိုးကြည့်လိုက်မယ်12ပို့ထိတိုးရင်လည်းပဲဒါကောင်းကောင်းလှုပ်လေးတာကိုကျွန်တော်တို့မြင်ရတယ်ပေါ့နော်ဟုတ်ပြီဟုတ်ပြီ12ပို့အဝင်နောက်ပြီးတော့သူ့ရဲ့ကြိုးလေးကိုကျွန်တော်တို့ပြောင်းပြီးတော့တက်ကြည့်ပြီပေါ့နော်ပြောင်းပြီးတော့တက်ကြည့်အောင်အဲ့တော့ဒီဘက်ရွှေ့လိုက်မယ်ပေါ့နော်ဒီဘက်ခေါင်းပေါ့ဒါ1 ampere ထွက်တဲ့ USB ပေါ့ဒီဘက်ကကျတော့ဒါ2 ampere ထွက်တယ်ပေါ့နော်အဲ့2 ampere ဘက်ကိုကျွန်တော်တို့စိုက်ကြည့်မယ်စိုက်ကြည့်ပြီးတော့ဒါကိုကျွန်တော်တို့တစ်ချက်ဖွင့်ကြည့်လှုပ်ပါတယ်သူရဲ့အဝင်ဘိုးက12.4 ပို့ရှိတယ်ပေါ့နော်အဲ့သူ့ကိုကျွန်တော်တို့24ပို့ထိလောက်မြင့်ပေးကြည့်လိုက်ဟုတ်ပြီ24ပို့ကျော်သွားပြီပေါ့နော်အဲ့ဒီကျော်သွားတဲ့ချိန်မှာလည်းပဲကတ်ကကောင်းကောင်းလေးလှုပ်သေးတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ကောင်းကောင်းလေးလှုပ်ပါတယ်အဲ့တော့ဒါမျိုးကတ်လေးကိုကျွန်တော်တို့ဒါအသုံးပြုပြီးတော့မှာပေါ့နော်အသုံးပြုပြီးတော့မှာကျွန်တော်တို့5ဖို့ထွက်တယ်ပါဒီဖုန်းအသွင်းတာပဲဖြစ်ဖြစ်ဒါမျိုးမီနီအကိုလာတွေကိုအသုံးပြုတာပဲဖြစ်ဖြစ်ကျွန်တော်တို့သူ့ကိုကတ်လေးတွေကိုအသုံးပြုလို့ရမယ်နောက်ပြီးတော့ဥပမာidea တစ်ခုရှိတာကကျွန်တော်တို့ဒီ solar ကနေပေါ့နော် solar ကနေဒီကျွန်တော်တို့ဒီ5 volt ထွက်အောင်လုပ်ပြီးတော့ပေါ့နော် solar ကကျတော့သူ16 volt နေပူတဲ့ချိန်ဆို16 volt နေပူဝင်ဆက်ခွန်အဲ့လောက်ပတ်ဝန်းကျင်မှာရှိတယ်ပေါ့နော်အဲ့တော့အဲ့ဒီကနေကျွန်တော်တို့ဒါ DI တွေ DO တွေကို solar ဝင်ခိုင်းပြီးတော့အထွက်5 volt ကနေဒါကျွန်တော်တို့ဒီမီဘက်ထရီလေးတွေပေါ့နော်ဒီ5 volt 3A ဒီmobile phone charger နဲ့ပေါ့နော်ဖုန်းအသွင်းတဲ့ခေါင်းနဲ့အသွင်းတဲ့မီးလုံးတွေမီးသီးတွေမီးအိမ်တွေအဲ့ဒါတွေအားလုံးကိုလည်းပဲဒါကျွန်တော်တို့ solar ကနေတိုက်ရိုက်ဒီကောက်ကိုကြားခံပြီးတော့မှဒါကျွန်တော်တို့အသုံးပြုလို့ရမယ်ပေါ့နော်အဲ့တော့အသုံးပြုလို့ရမယ်အဲ့တော့ဒီမှာကျတော့ဒီကောင်ကကျတော့သူက2 ampere ထွက်တဲ့ပေါက်နဲ့1 ampere ထွက်တဲ့ပေါက်ဆိုပြီးပါမယ်သူကကျတော့2 ampere ပေါ့နော်နှစ်ခုစလုံးပေါ့နော်ဒီအပေါ်ကဟာပဲအောက်ကဟာရောနှစ်ခုစလုံးဒီဒါ2 ampere ထွက်မှာဖြစ်ပါတယ်အဲ့တော့ဒီကတ်လေးကိုကျွန်တော်တို့ DIY လုပ်နေတဲ့ညီကိုတွေအတွက်ပေါ့နော်ကိုညံရှိရင်ရှိသလိုကျွန်တော်တို့အကောင်းဆုံးအသုံးပြုလို့ရမှာပဲဖြစ်ပါတယ်အဲ့တော့အဝင်ဘိုးကစစ်ဘိုးကနေပြီးတော့ဒါ30ဘိုးအတွင်းပေးပြီးတော့အထွက်5ဘိုးပေါ့နော်5ဘိုးအဲ့ဒါကိုမိမိရဲ့ကျွမ်းကျင်မှုပေါ်ကိုတည်ပြီးတော့ကိုညံရှိသလိုအသုံးပြုလို့ရမှာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဗျာ